တဇဂတုနေတယကိုကြည်ညိုကြမှာဖြစ်ပါတယ်ယတ္တပရိဒ္ဒသာခြင်းတဇဂတုပရိဒ္ဒောကိုယတ္တပရိဒ္ဒသာခြင်းတဇဂတုတောကိုအနုတ္တရဏီနာပိအနုတ္တရဏီနာပိအောက်မေလယုံမြဖြင့်လံပါဏိနောတတဝါတို့ဒီအန္တလိခေပိအထက်လွင်ပြင်ကောင်းကင်၌တော်မှလည်းပဋိဒ္ဒံတရားမိယာကိုအဓိကိစ္စဏီရကြလေကုန်၏ဘူမိယံမြေပေါ်၌ပဋိဌံတရားမိယာကိုအဓိကိစ္စံဒီဝိယရကြကုန်တကဲ့သို့အန္တာလိကေပိအထက်ဝိဟင်ကောင်းငင်ပြင်၌တော်မှလည်းပဋိဌံတရားမိယာကိုတပ်ပရအခါခသိမ့်ဝါခသိမ့်သောချင်းဟာအဖြင့်အဓိကိစ္စံဒီရနိုင်ကြကုန်၏ယက္ခသောရတိတံဘဝမကောင်းဆိုဝါဖြစ်ကြသောဘလူတရေတခုတပြအစာရှိသည်တို့ကြောင့်ဖြစ်သောတပ်ပုပတ္တဝဇာလံမာအမျိုးမျိုးသောဘိဥပံအန္တရေဒီဟုသောပိုက်ကုန်မဝိမုဒ္ဒာနံလွမြောက်ကြကုန်သောတတဝတို့ဤကဏ္ဍနာမြည်၍မြည်မြောက်ကဏ္ဍချဖို့ယံအရေအတွက်သည်နာအတ္တိမရှိခြင်းတံပရိဒံထိုကဲ့သို့တကုရှိသောအာနုဘောနှင့်ပြည့်စုံသောပရိတော်ကိုဟေအိုသူတော်ကောင်းတို့မယံငါတို့သည်ဘနာမရွကြကုန်သောအံဗန္ဒီရှင်မယားတဇက်ကသုတ်တံတဇက်ကသုတ်တော်ကိုမေတ္တိတော်သည်ဘဂဝတ်တော်မြတ်စွာဘုရား၏တမုကမျက်မှောက်တော်၌ဧဝံဤသို့သူတံဈာနမတ္တဆောင်တံအပ္ပါပြီဧကံသမယံကာရဝတ်၌ဘဂဝါမြတ်စွာဘုရားသည်သာဝတိယံသာဝတိမြို့တော်၌အာနာထပိဏိကတနာရဝိန်တိဤအာရာမေနှလုံးမွေးလျောပျော်ဝဲရပြည့်သောဇေတဝနေဇေရဝံကျောင်းတော်၌ဝိရတိတည်ရင်သုံးတော်မူဤတတရာခောထိုဇေရဝံကျောင်းတော်၌ပင်ဘဂဝါမြတ်စွာဘုရားသည်ဘိက္ခုယံတို့ကိုဘိက္ခောတိယံဘိက္ခုတို့ဟူ၍ဝါယံတို့ဟူ၍အာမန္တေတိမိန်တော်မူပြီးဝါခေါ်တော်မူပြီးဗရန္တေတိအရှင်ဘုရားဝိရေတေဘိက္ခုထိုယံတို့သည်ဘဂဝတ်တော်မြတ်စွာဘုရားဝါမြတ်စွာဘုရား၏စကားတော်ကိုပစ္ဆံတော်သောရှေရှုနာထောင်ကြကုန်မည်ဝါလက်ခံကြကုန်မည်ဘဂဝါမြတ်စွာဘုရားသည်ဧတံဤစကားတော်ကိုဩစာမိန်တော်မူပြီးဘိက္ခုယံတို့ဗုဒ္ဓပုဗ္ဗံရှေးလွန်လေပြီသောအခါတုန်းကဝါရှေး၌ဖြစ်သောအကြောင်းကိုဗာသိတ္တမိမိန်တော်မူအံ။ဒေဝသူရသင်္ကမောတာဝရိန္ဒာနတ်တို့နှင့်အသူရာတို့၏စပွဲသည်သမုဘာပြုလောယင်ဆိုင်စုဝေး၍နေသည်ဟောသည်ဖြစ်ပြီးဘိက္ခုယံတို့အထာကိုစစ်တိုက်ဖို့ရန်ယင်ဆိုင်တွေ့၍နေရာထိုအခါ၌ဒေဝနန္ဒတ်တို့၏အိမ်တော်အရှင်ဖြစ်သောသက္ကောတကြမင်းသည်တော်ရင်တိဒေဝေတော်ရင်သာနတ်တို့ကိုအာမန္တေတိအမိန်ပေးလေပြီမာရိတာအချင်းနာတာများတို့သင်္ကမကတာနံမြေပြင်သို့ရောက်၍နေကြကုန်သောဒေဝနံအသင်နမင်းတို့မှဘယံဝါကြောက်ချင်းသည်၎င်းစံမီတတံဝါကိုတုံလှုပ်ချင်းသည်၎င်းလောမဟန်သောဝါจิตသည်မွေးခြင်းထားခြင်းသည်၎င်းသစေဥပ္ပစေယအကယ်၍များဖြစ်လာညာတသမင်းသမီးကြောက်ချင်းကိုတုံလို့ချင်းကြည်သည်မွေးညင်ထားခြင်းဖြစ်လာရာထိုအခါ၌မမေဝတဇကံငါဤတကွန်အလံဖြားကိုသာလင်အုံလောကီယာဓမော၍ကြည်ကြကုန်လို့ဟိငါတိုက်တွန်းရခြင်းအကျိုးကမမငါဤတဇကံအလံဖြားကိုအုံလောကီယာဓမော၍ကြည်ကြကုန်သောဟောတုံမကံအသင်နတ်စစ်တီတို့မှယံမယံဝါအကျင့်ကြောက်လန့်ခြင်းသည်၎င်းယံသမိတတံဝါအကျင့်ကိုတုံလှုပ်ခြင်းသည်၎င်းယောလောမန္တဝါအကျင့်ကြည်သည်မွေးညင်ထားခြင်းသည်၎င်းဘွေတ္တိဖြစ်လက်တံသောတို့ကြောက်ခြင်းကိုတုံလှုပ်ခြင်းကြည်သည်ထားခြင်းသည်ပိယိတ္တိချက်ချင်းပင်ပျောက်ကင်း၍သွားလိမ့်လက်တံမိငါဤတဇကံအလံဖြားကိုနောစီအုံလောကိယတကဲ၍မြောမောမကြည့်မိကုန်ညာံအထထိုသောမော၍မကြည့်မိကုန်သည်ရှိသောပဇာပတိတာပဇာပတိမြည်သောဒ
เทวราชตานมิตะสะกังอลัมภะโกองค์โลกิยะธัมโมยิจิจาโกโลหิไตตุยาจิอโจกะปะสะปะฏิฏะปะสะปะฏิฏะมิโตเทวราชตานมิตะสะกังอลัมภะโกองค์โลกิยะธัมโมยิจิจาโกโนโหตินโนมังยัมมะยังวะอะจินจาวจินติละกองยันสัมมิตะตังวะอะจินโกตองโลจินติละกอง โยโลมหันตวาจินเจติมุญญินทาจินติละกองบวยติติผิดละตังโตโทจาวจินโกตองโลจินเจติมุญญินทาจินติปะยิยตติเจจิเปญเปี่ยวกิ้นยวยตวาเล่นละตังปะสาปะฏิฏะปะสาปะฏิมิโตเทวราชตานมิตะสะกังอลัมภะโกโนสีองค์โลกิยาทาอะเกยฤมอมะจิมิกุญญะอัง อัตถะโทโทมอมะจิมิกุญทีสิโตวรุณัตตาวรุณามิโตเทวราชตานมิตะสะกังอลัมภะโกองค์โลกิยะธัมโมยิจิจาโกโลหิงาไตตุยาจิอะโจกังวรุณัตตาวรุณามิโตเทวราชตานมิตะสะกังอลัมภะโกองค์โลกิยะธัมโมยิจิจาโกโนโหตินโนมัง ยัมเมยังวาจินจาวจินติละกองยันสัมมิตะตังวาจินโกตองโลจินติละกองโยโลมหันโตวะอะจินเจติมุญญินทาจินติละกองโพธิติผิดละตังโตโทจาวจินโกตองโลจินเจติทาจินติปะยิยตติอะโลละยองเปี่ยวกิ้นล้วยตวาเล่นละตังวรุณัตตาวรุณามิโตเทวราชตานมิตะสะกังอลัมภะโก โนสีองค์โลกิยะธะอเกยฤมอมะจิมิกุญญะอัตถะโทโทมอมะจิมิกุญทีสิโตอีทานัตตาอีทานัตตามิโตอีทานัตตาอีทานัตตามิโตเทวราชตานมิตะสะกังอลัมภะโกองค์โลกิยะธะมอยฤจิจะกุญโลหิงาไตตุยาจิอะโจกังอีทานัตตาอีทานัตตามิโตเทวราชตานมิตะสะกังอลัมภะโก องค์โลกิยะธัมโมยิจิจาโกโนโหติณสิติโรมังยัมมะยังวะอะจินจาวจินติละกองยันสัมมิตะตังวะอะจิเจติมุญญินทาจินติละกองยัมมะยังวะอะจินจาวจินติละกองยันสัมมิตะตังวะอะจินโกตองโลจินติละกองโยโลมหันตวะอะจินเจติมุญญินทาจินติละกองโพธิติผิดละตัง โตโทเจ้าชิงโกตองโลชิงเจติมุญญินทาจินติไปยิตติอโลละยองเปี่ยวกิ้นยวยตวาเล่นละตังภิกขุยันโนเทวานันนะโตอิไอตัตตะอะสินทะเกณฑ์ผิดโตตะกัตตะตะจามิอิตันตะสะกันโทอะลันไถพยาโกองค์โลกิยะธัมโมยิจิจาโกนิแลผิกงโตองค์โลกิยะธัมวะมอยิจิจาโกนิแลผิกงโต ปะสาปะฏิฏะปะสาปะฏิมิโตเทวราชตานมิตะสะกังอะลันไถพยาโกองค์โลกิยะธัมวะมอยฤจิจาโกนิแลผิกงโตวรุณัตตาวรุณามิโตเทวราชตานมิตันตะสะกังโทอะลันไถพยาโกองค์โลกิยะธัมวะมอยฤจิจาโกนิแลผิกงโต อิทานัตตาอิทานามิโตเทวราชตานมิตันตะสะกังโทอะลันไถพยาโกองค์โลกิยะธัมวะมอยฤจิจาโกนิแลผิกงโตเตตังโทนัสสิติอะปองโตมังยัมมะยังวะอะจินจาวจินติละกองยันสัมมิตะตังวะอะจินโกตองโลจินติละกองโยโลมหันตวะอะจินเจติมุญญินทาจินติละกองบวยติติผิดละตัง โตโทเจ้าจิงโกตองโลจิงเจติทาจินติปะยิเยทาปิเปี่ยวหมูแลเปี่ยวหยาอิโนเปยเยทาปิมะเปี่ยวแพ้ตอแลสิหยาอิตังโทโตอะลันพยาโกมอยฤจิตอแลเจ้าจิงสติโตเปี่ยวจิงเปี่ยวแมมะเปี่ยวแพ้แลสิไนเดหุพิหยาจินติเกยตายิตุอเปเจ้าจ่องนี้ ဘေကွေယံတို့ဤယသမအကျင့်ကြောင့်ကြောင့်ဒေဝနန္တတို့ဤအိန္ဒိုအရှင်သခင်ဖြစ်သောတကောတရားမင်းသည်အဝိဒါရာကိုသူကိုယ်တိုင်ကရာဂမကင်းသည်
Awida dodo dukurainga doda magende. Awida moa dukurainga moa magende. Biru dukurainga chauta dei. Sambi dukurainga kodonglo jinsi. Udaradi dukurainga teila jinsi. Palayi dukurainga trabili si. Idi ee jang jang toto jau chin kodonglo chin jadi ta jindi. เปยทาปีเปี่ยวหมูแลเปี่ยวยาอีน้อเปยทาปีไม่เปี่ยวแพ้ดอแลสิยาอีเปกวยยันโดอหันสงาพยาธีกาเอวีโตวรามิไม่หนอมูอีเปกวยยันโดอริญญกะดานังอริญญกะดานังวาโตยะไนยောက်เนจาดีแลဖြစ်กုံသော โรกามูลกะดานวะติเปนีออกไนยောက်เนจาติแลဖြစ်กုံသောตุญญากะระกะดานวะลูทังเตยสิทธิ์โตจ้องเนียยะไนยောက်เนจาติแลဖြစ်กုံသောโตมากันอะติยะหันโตมาชัมเมยังวะอะจินจ้องจินติละกองยันสัมมิตัตตวะอะจินโกตงโลจินติละกอง ตัสสิอุปปิสสยาอเกยฤญญะผิดพอลาญะอันตัตตมิตมิเยโทคะไนมะมีวางาพะยาโกตังอนุตตริยาทอมัยยะไลจาอองเมไลจาอายุญปุไลจาอกงโลโตภะกะวะโทชวยพุ่งโนตะเกญศีโนเมพะยาติอิติปิอิมินาสะการะเนนะอะทงวาทนานิตะกวาปาฤลาโต တထောင်း900ကိလေသာတို့ကိုလုံးဝတန်ရှင်းအောင်ဖြည့်စီတော်မူပြီ။တန်ရှင်းအောင်ဖြည့်စီတော်မူပြီးဖြစ်ခြင်းဟုသောဤအကြောင်းကြောင့်လည်းအရဟံရဟံဟုသောဂုဏ်တော်ကြီးဖြင့်အံကြည့်၍မကုန်။ပြမဘုံတိုင်အောင်ပြန်လိုက်ကြောကြားတော်မူပါပေသည်တကား။တောဘဂဝါတို့ရွှေဘုံတော်တခင်ရှင်တော်မြတ်ဖျားသည်ဣတိပိအိမိနာစာကာရဏေနာ တပိညုတညံတော်စွန့်ဖြင့်တည်တည်တိုက်တော်တရားဟုသမျှကိုကျွဲ့မဲ့ဥတ္တုံအကောဝစင်တည်မြင်တော်မူသည့်အတွေ့ကြောင့်လဲသမာသံဗုဒ္ဓောသမာသံဗုဒ္ဓဟုသောဂုဏ်တော်ကြီးဖြင့်အံချည့်၍မကုန်ပြမဘုံတိုင်အောင်ပြန်လိုက်ကြောကြားတော်မူပါပေသည်တကားတောဘဂဝါတို့ရှင်တို့ဆရာမြတ်စွာဘုရားသည် တောဘဂဝါတို့ရွှေဘုံတော်တခင်ရှင်တော်မြတ်ဘုရားသည်ဣတိပိအိမိနာစာကာရဏေနဝိဇာသုံးပါးဝိဇာရှင်ပါးစရဏ25ပါးတို့နှင့်ပြည့်စုံတော်မူသောဤအကြောင်းကြောင့်လဲဝိဇာစရဏသမ္မနောဝိဇာစရဏသမ္မနဝုသောဂုဏ်တော်ကြီးဖြင့်အံချည့်၍မကုန်ပြမဘုံတန်အောင်ပြန်လိုက်ကြောကြားထင်ရှားတော်မူပါပေသည်တကား တောဘဂဝါတို့ရွှေဘုံတော်တခင်ရှင်တော်မြတ်ဖျားသည်ဣတိပိအိမိနာစာကာရဏေနာဒီဘင်္ဂရာထုချာတနင်းခြေတော်ယင်းမှမှန်ကင်းသီရိဗောဓိမန္တိုင်ခံဝပိုင်အောင်စေခိုင်ပါရမီစုံဖြည့်ကြီးလျက်သုံးလေးဘဝမြတ်တတ္တရေသူခစီဝါကျင်တော်အပြင်မိုင်မအယူမိစ္ဆာဟုက စံပြူတစီမကတ်ကြီးပင်တတိသမစင်မပြတ်ရှင်လျက်တပိညာတော်ရာကြောင်းရော်၍လာတော်မူခဲ့သောဤအကြောင်းကြောင့်လဲသူကတော်သူကတော်ဟုသောဂုဏ်တော်ကြီးဖြင့်အံချည့်၍မကုန်ပြမဘုံတိုင်အောင်ပြန်လိုက်ကြောကြားထင်ရှားတော်မူပါပေသည်တကားတောဘဂဝါတို့ရွှေဘုံတော်တခင်ရှင်တော်မြတ်ဖျားသည် ဣတိပိအိမိနာစာကာရဏေနတတောကသတင်္ခါရဟုလောကသုံးပုံအလုံးစုံကိုအကုန်အစင်သိမြင်တော်မူသောဤအကြောင်းကြောင့်လဲလောကဝိတုလောကဝိတုသောဂုဏ်တော်ကြီးဖြင့်အံချည့်၍မကုန်ပြမဘုံတန်အောင်ပြန်လိုက်ကြောကြားထင်ရှားတော်မူပါပေသည်တကားတောဘဂဝါတို့ရွှေဘုံတော်တခင်ရှင်တော်မြတ်ဖျားသည် ဣတိပိအိမိနာစာကာရဏေနအတုမရှိမြတ်သည်ဖြစ်၍စုံမထိုက်သောလူယောက်ျားနတ်ယောက်ျားတိရိစ္ဆာန်ယောက်ျားတို့ကိုယင်ကြည်အောင်
ဆုံးမတော်မူနိုင်သည့်အဖြစ်ဟုသောဤအကြောင်းကြောင့်လည်းအနုတ္တရောပုရိသဓမ္မသာရတိအနုတ္တရောပုရိသဓမ္မသာရတိဟုသောဂုဏ်တော်ကြီးဖြင့်အံချိဝေမကုံပြမဗုံတိုင်အောင်ပြန်လိုက်ကြောကြာအားထင်ရှားတော်မူပါဝေသည်တကားတောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖျားသည်ဣတိဝေအိမိနာသာကာရဏေနာ နတ်လူမြတ်မှာတတ္တဝါတို့၏ဆရာဖြစ်တော်မူသည့်အဖြစ်ဟုသောဤအကြောင်းကြောင့်လည်းတရားတိဝမနုဿာနံတရားတိဝမနုဿာနာဟုသောဂုဏ်တော်ကြီးဖြင့်အံချိဝေမကုံပြမဗုံတေယံပြန်လိုက်ကြောကြာအားထင်ရှားတော်မူပါဝေသည်တကားတောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖျားသည်ဣတိဝေအိမိနာသာကာရဏေနာ သစ္စာလေးပါးမြတ်တရားကိုကိုယ်တော်တိုင်လည်းသိဝိနည်းတို့ကိုလည်းသိအောင်ဟောပြတော်မူတတ်သောဤအကြောင်းကြောင့်လည်းဘုရားဝုသောဂုဏ်တော်ကြီးဖြင့်အံချိဝေမကုံပြမဗုံတန်အောင်ပြန်လိုက်ကြောကြာအားထင်ရှားတော်မူပါဝေသည်တကားတောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဖျားသည်ဣတိဝေအိမိနာသာကာရဏေနာ ဣတိယဓမ္မယတ္တတိရိကာမပယတ္တဟုသောဘုန်းတော်ကြောင့်ပါနေပြည့်စုံတော်မူသောဤအကြောင်းကြောင့်လည်းဘဂဝါဘဂဝါဟုသောဂုဏ်တော်ကြီးဖြင့်အံချိဝေမကုံပြမဗုံတန်အောင်ပြန်လိုက်ကြောကြာအားထင်ရှားတော်မူပါဝေသည်တကားဣတိဤသို့အနုတ္တရယာထအဖန်ဖန်အောင်းမေကြကုန်လောဟိအကျိုးကား ဘေကဝေယံတို့မင်္ဂဗျာကိုအနုတ္တရတံအဖံမံအောင်းမေကြကုန်သောဟောတင်တို့မှယံပယံဝါအကျဉ်ကြောက်ခြင်းသည်၎င်းယံသံမိတတံဝါအကျဉ်ကိုတုံလုံခြင်းသည်၎င်းယောလောမဟံသောဝါအကျဉ်ကြတိမွင့်ခြင်းထားခြင်းသည်၎င်းဘွေသတိဖြစ်လက်တံတောထူကြောက်ခြင်းကိုတုံလုံခြင်းကြတိထခြင်းသည်ပိယိတ်တိအလိုလျောက်ကင်းပြောက်လိတ်လက်တံ မင်္ဂဗျာကိုနောစေနုဒရိယာထအကယ်၍မောင်းမေကုန်သည်ဖြစ်အပ်အထာထို့သောမောင်းမေကုန်သည်ရှိသောဓမ္မတရားတို့ကိုအနုဒရိယာထအဖံဖံအောင်းမေကြကုန်လောဘဂဝတာရွှေဘုံတော်သခင်ရှင်တော်မြတ်ဖျားသည်ဓမ္မမေဖို့နိဗ္ဗာန်ဓမ္မခံဟုစေရန်သောတရားတော်မြတ်ကိုတွက်ခါတော့ ကြရယုံမင်းအပူစင်၍ကြည်လင်ချမ်းသာခြင်းမိကလည်းလွန်စွာငြိမ်းချမ်းနိဗ္ဗာန်နဲ့စခန်းသိအောင်မှန်းလင့်ရည်ရောကောင်းစွာဟောတော်မူအပ်ပါ၏။တံမောမေဖို့နိဗ္ဗာန်ကိုယ်တန်သောတရားတော်မြတ်သည်တန်ဒိဋ္ဌိကိုဟောပြသလောက်ကျင်တိုင်းပေါ့၍မဲ့ရောက်ဖို့တိပညာရှိသည့်များအရိယာသူတော်စွာတို့ သူရကပြောယုံကြည်သောကြောင့်သဘောရှင်းတဲ့မရှိကပ်ပဲတအပ်တင်ကိုယ်တိုင်လည်းသိမြင်ထိုက်ပါ၏။ဓမ္မောသောတပတ္တိစသည်ဆင့်တဲ့၄ချက်အပြမတရားသည်အာဂါလီကောငါရဲ့ခုနှစ်ရဲ့စသည်တည့်၍ငတ်လျက်ရှိဝေအကျိုးပေးရအခါမငဲ့အချားမဲ့ဖို့အကျိုးကိုလည်းပြတော်မူတတ်ပါ၏။ဓမ္မော မေဖို့နိဗ္ဗာန်ကိုရံသောတရားတော်မြတ်သည်အေပတိကိုဝေယတထွန်ယူကံစွန်၌လာဝဠပသမြသပွဲစင်ကြယ်ထင်ရှားရှိသည်များကြောင့်အာယရွှင်လန်းလိုက်ကဲဆံမှာရှူဆံပါဟုတန်တာချိုမြဖိတ်ခေါ်ပြဖို့မုတ်ကြဤကံအမှန်တင့်လျော်ထိုက်တန်တော်မူပါ၏။ ဓမ္မောမေဖို့နိဗ္ဗာန်ကိုရံသောတရားတော်မြတ်သည်ဩပနိယိကိုမိမိစိတ်တွင်တစ်ချိန်ထင်းကလေးခွင်အပေဝမိကွယ်သဖြင့်ကိုယ်ဝဲဝတ်နောင်ဆန်းအုပ်ဆောင်ကိုမိလောင်သောညာမငြိမ်းအပေတရားမျက်ရှင်စိတ်ဆွဲထင်အောင်ကြင်ဆောင်ခြင်းကထိုက်တော်မူပါ၏။ဓမ္မောမေဖို့နိဗ္ဗာန်ကိုရံသောတရားတော်မြတ်ကိုဝိညူဟိ ပုထုဇဉ်နှင့်မတန်သင့်စွာ
လင်းသစ္စာကိုကောင်းစွာမြင်သည့်ပညာရှိပေါင်းရိယသူတော်ကောင်းတို့သည်ပိစ္ဆဒံဝေရိတဘောကိုးစည်းကိုးငါလူတိုင်းရရွေနိဗ္ဗာန်တတ်တမပတ်ဖြင့်မပြတ်သည့်ပိုင်ခံစားနိုင်ပါ၏ဤသည်ဤသို့အနုဒရိယတာအဖန်ဖန်အောင်မြင်မှတ်ရကြကုန်လောဟိအဖန်ဖန်အောင်မြင်မှတ်ရခြင်းအကျိုးကား ဘေကွေယံတို့ဓမ္မတရားတို့ကိုနှုတ်တရားဓမ္မအောင်မြင်ကြကုန်သောဟောတင်တို့မှယံမယံဝအကျဉ်ကြောင့်ချင်းသည်၎င်းယံစံမိတတ္တဝါအကျဉ်ကိုတုံလုံချင်းသည်၎င်းယောလောမဟံသောဝါအကျဉ်ချက်သည်မွေးညင်ထားချင်းသည်၎င်းဘွေသတိဖြစ်လက်တံသောထူကြောင့်ချင်းကိုတုံလုံချင်းချက်သည်မွေးညင်ထားချင်းသည်ဘေရိတ်တတိအလိုလျောက်ကင်းပြောင်းလိတ်လက်တံ ဓမ္မံတရားတော်ကိုနောစေနှုတ်တရေယာထအကယ်၍မောင်းမေမိဂုံအံအထာထုံသောမောင်းမေမိဂုံသည်ရှိသောတန်ခံတန်ခါတော်ကိုနှုတ်တရေယာထအဖံမံအောင်မေကြကုန်လောဘဂဝတောရွှေဘုံတော်သခင်ရှင်တော်မြတ်ဖရာဤတာဝကတန်ကိုဆုံးမထဟံတရားမှန်ကိုနာခံလိုက်နာအရိယာဟု သင်္ချာရှိဖို့တန်ဃာတော်ပေါင်းဝန်သူတော်ကောင်းသည်သောပတိပန်တော်တရားသဖြင့်ဆုံးမသင်ရသာသနာဝယ်လျော်စွာထုံးပြဆုံးအမကိုလုံးဝလိုက်နာကောင်းမွန်စွာလဲကျင့်တော်မူတတ်ပါပေ၏ဘဂဝါတောရွှေဘုံတော်သခင်ရှင်တော်မြတ်ဖရာဤတာဝကတန်ကို ဆုံးမထဟံတရားမှန်ကိုနာခံလိုက်နာအရိယာဟုသင်္ချာရှိဖို့တန်ဃာတော်ပေါင်းဝန်သူတော်ကောင်းသည်ဦးဇုံပတိပန်တော်စင်လဲသမှုမာယာစုဖြင့်ဖုဖုတိတိမကောက်ကျက်ဖဲစင်စစ်နိဗ္ဗာန်လမ်းပြောင်းမှန်အောင်လျောကံချင့်မြောကျင့်ကြံတော်မူရပါပေ၏ဘဂဝါတော် ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာဤတာဝကတန်ကိုဆုံးမထဟံတရားမှန်ကိုနာခံလိုက်နာအရိယာဟုသင်္ချာရှိဖို့တန်ဃာတော်အပေါင်းသူတော်ကောင်းသည်ညာယပတိပန်တော်ကိုယ်ဝဲဝဲနောင်စောင်းဆောင်ကိုမီလောင်တော်ညာမငြိမ်အားပဲကြီးမလောင်မီဒုက္ခကြီးတို့အပြီးအကံငြိမ်းရာမှန်သည့်နိဗ္ဗာန်လုံးငါ ကျင့်တော်မူတတ်ပါပေ၏ဘဂဝါတောရွှေဘုံတော်သခင်ရှင်တော်မြတ်ဖရာဤတာဝကတန်ကိုဆုံးမထဟံတရားမှန်ကိုနာခံလိုက်နာရိယာဟုသင်္ချာရှိဖို့တန်ဃာတော်ပေါင်းသူတော်ကောင်းသည်တာမိစေပရိပန်တော်ယောသေးသမှုလူတို့ပြုသည့်တာမိစီကံလျော်ထိုက်တံကျင့်ကြံတော်မူတတ်ပါပေ၏ သတ္တာရီမေဖို့နှစ်ပါးအစုံအားဖြင့်၄ပါးကုန်သောယရိတံပုရိသယုဂာနီအကျင်ယောက်ျားအစုံတို့သည်အထအသိအချာခွဲသောအပြင်၈ပါးကုန်သောပုရိသပုဂ္ဂလပုရိသပုဂ္ဂလခေါ်ကြထိုထိုမြင့်မြတ်သောပုဂ္ဂိုလ်တို့ပါပေတည်း ဘဂဝါတောရွှေဘုံတော်သခင်ရှင်တော်မြတ်ဖရာဤအေသာဧသောတာဝကတံကိုအစုံ၄ပါးတိကျရှိဖို့တန်ဃာတော်ပေါင်းဤရိယာသူတော်ကောင်းသည်အာဟုနေယောတုံ့ပြန်ကြီးလေအကျိုးပေးသည်ဖြင့်အဝေးမယူဆောင်၍မူလဲကြည်ပြူလေးမြတ်ပူဇော်အပ်သည်လက်သက်ပကားပြားပြားကိုကောင်းစွာသိမ့်ပိုက်ခံယူခြင်းငါလဲထိုက်တော်မူပါပေ၏ ဘဂဝါတောရွှေဘုံတော်သခင်ရှင်တော်မြတ်ဖရာဤအေသာဧသောတာဝကတံကိုအစုံ၄ပါးတိယရှိဖို့တန်ဃာတော်အပေါင်းဤရိယာသူတော်ကောင်းသည်ပါဟုနေယောဝိယမြို့နယ်များဧသည်ဘုရည်ဝမှန်ထားပစ္စည်းများကိုဖျားတဆူပွင့်တော်မူမှာပေါ်လာကြသည်ကပအေကောင်သူတော်ပေါင်းမို့
အကြောင်းထိုက်စွာပေးလူခြင်းကလည်းထိုက်တော်မူပါ၏ဘဂဝါတော်ရွှေဘုံတော်တကယ်ရှင်တော်မြတ်ဖရာဤဤသာဤသောသာဝကတန်ကိုအစုံလေးပါတိကျရှိဖို့တန်ဃာတော်ပေါင်းဣရိယာသူတော်ကောင်းသည်တက္ကိနီယောတမလွန်စကံကြီးပွားလံမှုမျောမှန်းရည်ရွယ်ပေးလူဝယ်ကိုရည်ရွယ်သမျှအကျိုးရသဖြင့်တစမချံအလူခံခြင်းကလည်းထိုက်တော်မူပါ၏ဘဂဝါတော်ရွှေဘုံတော်တကင်းရှင်တော်မြတ်ဖရာဤဧသာဤသောသာဝကတန်ကိုအစုံလေးပါတိကျရှိဖို့တန်ဃာတော်ပေါင်းဝင်ဣရိယာသူတော်ကောင်းသည်အင်းစလိကရဏီယောတလောကလုံးကိုင်းညွန်ယုံလျက်ရွှင်ပြုံးကြီးညိုယူသည်မြန်တို့လက်အုံမွေ၍ရှ िख ိုးခြင်းကလည်းထိုက်တော်မူပါ၏ဘဂဝါတော်ရွှေဘုံတော်တကင်းရှင်တော်မြတ်ဖရာဤဧသာဤသောသာဝကတန်ကိုအစုံလေးပါတိကျရှိဖို့တန်ဃာတော်ပေါင်းဣရိယာသူတော်ကောင်းသည်လောကတာလူနှင့်မြမတတ္တဝါပေါင်းဤအနုတ္တရံအတုမရှိမြတ်ခေါင်းထီသောပုံညခေတံကုသိုလ်ကောင်းမှုမျိုးစေ့စု၏ကြည်ထုမြင့်မှဆွေးဆွင်ကာလရဲ့ဖွင့်ထွားပွဲရာလေယာမြေကောင်းအတုဖြစ်တော်မူပါ၏ဣတိဤသောအနုဒရိယာထာဘံဘံအောင်မိကြကုန်လောဟိအကျိုးကဘေကဝေယံတို့တန်ခံတန်ခါတော်ကိုနုဒရတံဘံဘံအောင်မိကြကုန်သောဟောသင်တို့မှာယံဘယံဝါအကျဉ်ကြောက်ခြင်းသည်၎င်းယံဇမိတတံဝါအကျဉ်ကိုတုံလုံခြင်းသည်၎င်းယောလောမဟံသောဝါအကျဉ်ချက်သည်မွေးညင်ထားခြင်းသည်၎င်းဘွေတိဖြစ်လက်တံသောတို့ကြောက်ခြင်းကိုသုံးလုံးခြင်းကြတိမွေးညင်ထားခြင်းသည်ပိယိတ်တည်းအလိုလျောက်ပျောက်ကင်းလိတ်လက်တံတံထို့သို့ငါဖျားနှင့်တကွာတရားသံဃာကိုအောင်းမေးလိုက်ကြကုန်သည်ရှိသောဘယသံပိတ္တလောမဟန္တာတို့ပျောက်ကင်းရခြင်းသည်ကိတ္တယေသူအဘယ်အကြောင်းကြောင့်နည်းဘေကွေယံတို့ဤယသမအချင်းကြောင့်ကြောင့်အရဟံပူဇော်သူကိုခံတော်မူထိုက်သောသမသမ္ဗုဒ္ဓမပေါ့မပြံကိုရောတိုင်းသာလုံးစုံသောတရားတို့ကိုသိတော်မူနိုင်သောတထာဂတောငါဘယသည်ဝိတရာကိုကင်းပြီသောရာဂရှိတော်မူ၏ရာဂရှိတော်မမူဝိတဒောသောဒောသာမှလည်းကင်းတော်မူ၏ဝိတမောဟမောဟမှလည်းကင်းတော်မူ၏အဘိရုကျောင်းလန့်ခြင်းလည်းရှိတော်မမူအစံပြီးကိုတုံလုံးခြင်းလည်းရှိတော်မမူအနုတ္တရာသည်ထိတ်လန့်ခြင်းလည်းရှိတော်မမူအပလာယိအရေးကြလင်ထွက်ပြေးရခြင်းလည်းရှိတော်မမူဣတိဤအကြောင်းကြောင့်ဒီဘဂဝံမြတ်စွာဘုရားသည်ဣဒံဤသစိတုံမာကံသတ်သောစုံနိယစကားတော်ကိုဩဇာမိန်တော်မူပြီးသူကတော်ကောင်းသောစကားကိုမြတ်ကြတော်မူသောဘဂဝသူကတော်ကောင်းသောစကားကိုမြတ်ကြတော်မူရသောမြတ်စွာဘုရားသည်ဣရန်ဤသုံးနိယတရားတော်ကိုဝတ္တဝနာဟောတော်မူပြီး၍အထာထုမနောက်၌တတ္ထနတ်လူတို့၏ဆရာမြတ်စွာဘုရားသည်အပရံထုမတဘာသောဣတန်ဤဂါထာတရားတော်ကိုဩစာမိန်တော်မူပြီးဘိကဝောယံတို့အရိညေဝံတော၌တော်၎င်းရုခမူလီဝါသစ်ပင်ဤအနီးအောင်း၌၎င်းဒုံညာဂရီဝါတိတ်စိတ်သောကြောင်း၌၎င်းတန်ဗုဒ္ဓံငါဘုရားကိုအနုဒရိယာထအဖန်ဖန်အောင်းမေးကြကုန်လောတန်ဗုဒ္ဓံငါဘုရားကိုအနုဒရတံဖန်ဖန်အောင်းမေးကြကုန်သောတုံမာကံသင်တို့မှာဘယံကြောက်ရွံ့ထိတ်လန့်ခြင်းသည်နောတိယဖြစ်နိုင်စရာမရှိတော့ခြင်းလောကစစ်ထံတတ္တလောက၏အကြီးကဲဖြစ်တော်မူသောနရသဗံလွန်မြတ်သောလူထုလူမြတ်ဖြစ်တော်မူသောဗုဒ္ဓငါဘုရားကိုနောစေနှုတ်တရိယာထဗုဒ္ဓငါဘုရားကိုနောစေတရိယာထအကယ်၍မြာမအောင်မေမိကုံညာံအထထို့သောငါဘုရားကိုအမတ်မရလို့ရှိလျင်နေယာနိကံဝစီယမထွံ့မြောက်တတ်သောသူတေတိတံငါဘယသည်ကောင်းစွာဟောပြတော်မူအပ်သောဓမ္မ
Mabu Nivan Dhammakam Priya Sevado Teyaro Miyako Tariyata Aumi Jagunlo Niya Nika Gosema Tosang Dato Tute Titan Ngabayati Kaungswa Vyaro Muhato Dhammam Mabu Nivan Dhammakam Priya Sevado Teyaro Miyako Nosi Tariyata Keyui Amma Yaja Kuan Atta Dodo Diyaro Go Mao Medi Shido Ponyek Ketan Kaumu Di Udo Myoze Do Yi Sai Biu Kaumu Di Udo Myoze Do Yi Sai Biu Ya Leya Miyakang Asip Chido Mudo Go Anno Dara Dumeshim Yado Mudo Tangan Riya Tangaro Go Triya Da Amma Yaja Gong Lo Bhikkhu yantu evaito buddhanga phiyago lagaun dhamman diyaro go lagaun tangan tangaro go lagaun tarandanam amyemabhya mayayu nija gondo hodoma ganti handu ma bhiyanwa jau chinti lagaun samitadam wa godong lo chinti lagaun lo mahanto wa chati muinyinta chinti lagaun nahi tadi sisiyakam amambin Mapshidovi ladam Dazaga dhudan dazaga dhup paridodhi Araujyataya yoga kishin chama jin jyunga No amagan dazaga dhugu yusu na yujadhi Achanauto nindagwadiya chikin dindro zimbangdu a Rakadu ninyamadwe saushaupazi dhati Dazaga dhudan dazaga dhup paridodhi Mingala daya kaunye mingala pyaviyaru pshila zi jin jyunga No amagam Dazaga dhugu yusu na yujadhi Achanauto nindagwa diya chikin dhura zin pangdu a Rakadu ninyamadwe saushaupazi dhati Dazaga dhudan dazaga dhup paridodhi Andaraya vinodanataya Dweva aniya dvedveru manyi dve ao Aniya udhamiyago bevyao chin jyunga No amagam Dazaga dhugu yusu na yujadhi Achanauto nindagwa Diya chikin dhura zin paundu a Rakadu ninyya madwe saunsha upazi tati Ta-do, ta-do, ta-do.